myancrypto ကနောက်ဆုံးရရှိထားတဲ့ crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Fire တန်ဆာနေတဲ့အတူကိုစုကြီးအတက်ကျန်းနေတဲ့သတင်းနဲ့အတူ Web 3.0 ကိုအုံမဲ့တောက်လိုက်တဲ့ crypto project တစ်ခုသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ညီမကတော့စီစဉ်တင်ဆက်သူ Cherry ဖြစ်ပါတယ်။ပထမသတင်းတစ်ပုဒ်အနေနဲ့ Fire တန်ဆာနေတဲ့အတူကိုစုကြီးအတက်ကျန်းနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Solana ရဲ့ scaling solution တစ်ခုဖြစ်တဲ့ Fire တန်ဆာ testnet ကိုလောင်ချလုပ်ခဲ့ပြီးနောက်မှာကိုစုကြီးတို့အသက်ကျန်နေပါတယ်။ Ethereum Gala လို့ကြွေးကြော်ထားခဲ့တဲ့ Solana ဟာ network ခဏခဏကျန်နေရကြောင့် Ethereum ကိုမကီးခင်သူ့ဘာသာပြန်ကီးနေပြီလို့လည်းအများကဝေဖန်ခဲ့ကြတာပါ။ဒါပေမဲ့အခု Fire Dancer ကတော့ Solana ရဲ့အဓိကပြဿနာဖြစ်တဲ့ network ခဏခဏကျန်နေတာကိုဖြေရှင်းဖို့ရည်ရွယ်ထားပြီး Solana network ရဲ့မြန်နှုန်းယုံကြည်စိတ်ချရမှုနဲ့ validator အပိုင်းတွေမှာအဆင့်မြင့်တင်ပေးနိုင်မှာဖြစ်ကြောင်းဆိုထားပါတယ်။ဒါပေမဲ့ Fire Dancer ရဲ့ main net ကိုတော့2024နှစ်လယ်ပိုင်းမှာ launch လုပ်နိုင်မှာပါ။တကယ်တော့ Solana ဟာလွန်ခဲ့တဲ့ရက်သက်သက်ပတ်အတွင်းမှာတည်းကအတက်ပြနေခဲ့တာဖြစ်ပြီး SOL နဲ့သက်ဆိုင်တဲ့ product တွေမှာလည်းဒေါ်လာမီလီယံနဲ့ချီပြီးရင်းနှီးမြှုပ်နှံမှုတွေဝင်လာနေပါတယ်။ဒီသတင်းကိုသတင်းအချက်လက်မျှဝေဖို့အတွက်သာရည်ရွယ်ပြီးတော့ cryptocurrency တွေကိုကိုယ်တိုင်လေ့လာဆန်းစစ်ပြီးမှသာအရောင်းဝယ်လုပ်သင့်ပါတယ်။ဆက်လက်ပြီးတော့ Web 3.0 ကိုအုံမဲ့သုံးလိုက်တဲ့ crypto project တစ်ခုသတင်းကိုတင်ဆက်ပေးပါမယ်။Web 3.0 industry ကိုအုံမဲ့တော့တဲ့နောက်ထပ် crypto project တစ်ခုထွက်လာပြန်ပါပြီ။ US SEC ဟာ SIF Moon cryptocurrency ရဲ့ founder တွေကိုလိန်လယ်မှုနဲ့တရားစွဲလိုက်ပါတယ်။ SIF Moon creator Kai Nagi, CEO Jun Karani နဲ့ CTO Thomas Smith တို့ဟာ SIF Moon project တွေကနေ $200 million တန်ကြီးရှိတဲ့ asset တွေကိုထုတ်ယူခဲ့ပြီးကုကြုအတွက်အသုံးချခဲ့ကြောင်း SEC ဘက်ကဆွတ်ဆွဲထားပါတယ်။လောလောဆယ်မှာတော့ USDOG ဟာဒီပုံကိုယ်တွေကို security product တွေလိမ့်လည်မှုငွေကြေးခွာချမှုတွေနဲ့တရားစွဲထားပြီးတော့ creator Kai Nagi ကတော့လွတ်မြောက်နေစေဖြစ်ပါတယ်။ Safe Moon ကို market sink ခဲ့စဉ်တုန်းက Safe Moon ရဲ့ funding တွေအားလုံးကို liquidity pool တွေထည့်သိမ်းထားမှာဖြစ်ပြီး creator တွေအပါအဝင်ဘယ်သူမှထုတ်သုံးလို့ရမှာမဟုတ်ကြောင်းကတိပေးခဲ့ပေးမယ်။တကယ်တမ်းမှာတော့ liquidity pool တွေက fund အတော်များများကို creator team ဘက်ကယူသုံးထားပြီး Porsche ကတွေစင်ကန်အိမ်တွေဝယ်ယူထားခဲ့ကြောင်း SEC ကဆိုထားပါဗျ။ Web 3.0 မှာဒီလို project တွေရှိနေခြင်းဟာ industry တစ်ခုလုံးကိုမျက်နှာပြက်စေရတဲ့ project တွေဖြစ်တာကြောင့် SEC အနေနဲ့ဒီလို project တွေကိုတော့ထိတိယယအရေးယူသင့်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့ Myan Crypto ကနောက်ဆုံးရရှိထားတဲ့ crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နားတော်သားရှင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။